မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလွယ်တာနဲ့ဇလဗီရာညချမ်းမှုစည်းထနာမှာ2020ခုနှစ်စက်တင်ဘာလ3ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလွယ်တာသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဂူချိန်များကတော့နေပြည်တော်နဲ့ရန်ကုန်မြို့မှာ34ဒီဂရီဆက်စီရဲ့63ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ39ဒီဂရီဆက်စီရဲ့102ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလူပသာကျွန်းတို့မှာဖန်ရရှိတဲ့ပုံအရာကပ်လီပလန်ပြင်းနဲ့ဘင်္ဂလားပင်လောတောင်ပိုင်းတို့မှာတိမ်ထွက်နေပြီ။ကြံဘင်္ဂလားပင်လောမှာတိမ်တင်တင်ဖြစ်ထွက်နေပါတယ်။မြန်မာနိုင်ငံဘုံမှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်ထွက်နေပြီ။ကြံဒေသတွေမှာတိမ်တင်တင်မှာတိမ်ထွက်နေပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွက်ကြများအရာအရှင်းတရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်မုန်တိုင်းဟင်းနံတွေဟာရောက်ဖက်တို့ရွေးရှားလျက်ရှိပါတယ်ဘင်္ဂလားပင်လောအခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာမုန်တုံလေးအားနည်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင့်မှာမြန်မာကယ်ရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ခဲရှိနိုင်ပါတယ်လက်ဖက်မွန်းတဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောင်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီး၊အေရရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြ။နေပြည်တော်မကွေတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျ။စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေဆက်စင်နဲ့ကချင်ပြည်နယ်မှာနေရာနှံ့ပြားမိုးထချုံရပါမယ်။နေပြည်တော်နဲ့ညီတော်အတွက်မက်ဖော်မိုတဲ့ချိန်ထိမိုးလူဝသအချိန်ဒီခမ်းမန်းချက်မှာနေရာကွက်ကြားမိုးထချုံရပါမယ်။အနေဆောင်ပူချိန်မှာ24ဒီဂရီဆက်စီရဲ့85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတွားအတွက်မက်ဖန်ပေါ်တဲ့ချိန်အထိမိုးလျော်သားခြင်းနေခံမဲ့ကြမှာလေ။နေရာကွက်ကြားမိုးထချုံရပါမယ်။အနေဆောင်ပူချိန်မှာ25ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတွားအတွက်မက်ဖန်ပေါ်တဲ့ချိန်အထိမိုးလျော်သားခြင်းနေခံမဲ့ကြမှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အနေဆောင်ပူချိန်မှာ24ဒီဂရီဆက်စီရဲ့85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့မုတ်တုံလင်းအားနည်းငယ်မှအာသင်တင်ရှိပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလူဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြချမ်းသာကြပါစေရှင်။